今天鸡今天天今天天气天气很花呼啊花漂亮会啊漂亮亮漂亮粉高兴高兴心高兴脚鸡熬脚星就鸡又就狼的狼圆圆白不爱白今天的天气很好花很漂亮风很少我们很高兴今天的天气很好爸爸的脚很大我的字典很新他的字典很旧今天的天气很好今天的天气很好今天的天气很好天很蓝云很白早上我们去学校很大我们的教室很新很漂亮ကိုကအလုပ်တစ်ဖက်နဲ့စကားပြောတင်တန်းတက်ချင်တဲ့အချိန်နဲ့အရင်မပေးနိုင်တဲ့သူတွေဆိုရင်စကားပြောတင်တန်းရှိပါတယ်စိတ်ဝင်စားတယ်ဆိုရင်တော့ chat box Telegram ကနေတင်တန်းအကြောင်းကိုအသေးစိတ်မြင်မြင်နိုင်ပါတယ်နော်